အားလုံးပဲမင်္ဂလာပါခင်ဗျာတခါတော့တိုင်းပြည်တစ်ခုမှာဘယင်းကြီးရဲ့သမီးမီနာဆိုတဲ့မင်းသမီးလေးတစ်ပါးရှိပါတယ်မီနာလေးဟာဆက်ဆက်ကျဲမဟုတ်မခံတဲ့သူလေးဖြစ်ပါတယ်ဒီလိုနဲ့မီနာလေးအရွယ်ရောက်လာတဲ့အခါမှာတော့ဘယင်းကြီးကမီနာကိုလက်ဆက်ထိမ်းများပေးဖို့အတွက်စီစဉ်လိုက်ပါတယ်ဒါပေမဲ့မီနာလေးကရူနန်ဆိုတဲ့စာကြိုးကောင်လေးနဲ့ချစ်ကြိုက်နေခဲ့ကြပြီးတော့လက်ထပ်ဖို့အတွက်ဆုံးဖြတ်ထားကြပါတယ်တစ်ချိန်တည်းမှာပဲလက်မထက်ရသေးတဲ့သူတို့သမီးတွေကိုလူသူမရောက်ပေါက်တဲ့ရဲတိုက်ကြီးစီဖမ်းဆီးခေါ်ဆောင်သွားလိရှိတဲ့မော်စယာကြီးကေစာဘိုပုံမြင်ဟာလေနာမည်ကြီးပြီးတော့လူပြောများနေခဲ့ပါတယ်မော်စယာကေစာဘိုဖမ်းဆီးသွားတဲ့သူတို့သမီးပေါင်းများစွာဟာပြန်လွတ်လာတဲ့သူမရှိပဲကေတင်မှုသွားတဲ့ရဲမက်စစ်သည်တွေကလည်းရဲတိုက်ထဲတော့မရောက်ကြပဲတောင်ကြားလမ်းဝမှာပဲတီးဆုံးခဲ့ကြရပါတယ်ဒီနေ့မှာတော့မင်းသမီးမီနာရဲ့ကျင်ရတော်လောင်းဖြစ်နေရွေးချယ်ခံရဖို့အတွက်စစ်သည်ရဲမက်တွေကလည်းတယောက်နဲ့တယောက်အပြိုင်ဆိုင်ဖြစ်နေခဲ့ကြပါတယ်အဲ့ချိန်ရော့ဒိုင်ဆိုတဲ့စစ်သည်တယောက်ကရူနန်နဲ့မီနာတို့နှစ်ယောက်ကိုတွေ့သွားခဲ့ပြီးတော့ရူနန်ကိုရန်သွားဆလိုက်ပါတယ်ဒါပေမဲ့ရူနန်ကစာကြိုးတယောက်ဖြစ်ပြီးတော့စိတ်နှလုံးနူးညံ့သူတယောက်ဖြစ်တာကြောင့်ရော့ဒိုင်ကိုပြန်မတိုက်ခတ်ခဲ့ပဲမီနာကဝင်ကြားလိုက်တာကြောင့်ရော့ဒိုင်လည်းနောက်ဆုတ်သွားလိုက်ပါတယ်နောက်တနေ့မှာတော့မီနာလည်းရူနန်နဲ့သဘောတူပေးဖို့အတွက်သူ့ဖေဘီကြီးစီမှာတောင်းဆိုလိုက်ပါတယ်ဘင်းကြီးကလည်းသူ့သမီးလေးပျော်ရွှင်မှုကအဓိကဖြစ်ကြောင်းပြောပြီးရူနန်နဲ့လက်ထပ်ဖို့အတွက်သဘောတူခဲ့လိုက်ပါတယ်ဒီလိုနဲ့ဘင်းကြီးကမီနာနဲ့ရိုနန်တို့ကိုလက်ထပ်ပေးဖို့အတွက်အားလုံးကြီးညာခဲ့လိုက်ပါတယ်။အဲဒီချိန်မှာငကားကြီးတစ်ကောင်ရောက်ရှိလာခဲ့ပြီးတော့မီနာကိုဖမ်းဆီးခေါ်ဆောင်သွားခဲ့ပါတယ်။ရိုနန်လည်းမီနာကိုကယ်ဖို့အတွက်ကြိုးစားပေမဲ့ငကားကြီးကပြန်လည်တိုက်ခိုက်လိုက်တာကြောင့်လေးကျသွားခဲ့ပါတယ်။ဘင်းကြီးလည်းရိုနန်ကိုစိတ်ပြတ်သွားခဲ့ပြီးတော့သူ့ရဲ့သမီးမီနာကိုဖမ်းသွားတာဟာမော်စယာကဲစာပေါ်ဖြစ်ကြောင်းနဲ့မင်းသမီးမီနာကိုကယ်တင်လာနိုင်တဲ့သူကိုတိုင်းပြီးတော့မင်းသမီးမီနာကိုပါပေးအပ်မယ်လို့ကြီးညာလိုက်ပါတယ်။အဲဒီချိန်မှာပဲစစ်သည်တွေကရော့ဒိုင်ဖာချန်နဲ့ကဘာဆိုတဲ့လူ၃ယောက်ကမင်းသမီးမီနာကိုကယ်တင်မှုအတွက်အပြိုင်ဆိုင်ထွက်လာခဲ့လိုက်ကြပါတယ်။တကယ်တမ်းမှာတော့ရော့ဒိုင်တို့၃ယောက်ကမင်းသမီးလေးကိုလိုချင်ကြတာမဟုတ်ပဲတိုင်းပြည်ကိုလိုချင်ကြတာပဲဖြစ်ပါတယ်။ဒီလိုနဲ့စာကြိုးလေးရိုနန်လည်းမင်းသမီးမီနာကိုကယ်တင်မှုအတွက်ပြင်ဆင်ပြီးတော့ထွက်လာခဲ့ပါတယ်။တစ်ဖက်မှာတော့မီနာဟာတတိယလာခဲ့ပြီးတော့ကေစာဘော်ရဲ့ရေးတိုက်ကြီးထဲမှာရှောက်ကြည့်နေခဲ့ပါတယ်။အဲဒီချိန်မှာအရင်ကကေစာဘော်ဖမ်းထားတဲ့သူတို့သမီးလေးတွေဟာကြောက်ရွံ့ဖြစ်နေကြတာကိုတွေ့လိုက်ရပါတယ်။ဒီလိုနဲ့ကေစာဘော်စီမှာအမှုထမ်းနေတဲ့နာဟီနာဆိုတဲ့နဂါးမကရောက်လာပါတယ်။မီနာလေးထွက်ပြေးဖို့ကြိုးစားပြီးမြဲနဂါးမကမော်ဆွမ်းနဲ့လှုပ်လိုက်တာကြောင့်မီနာလေးတတိလိမေမျောသွားခဲ့ပါတယ်။ရိုနန်လည်းခရီးဆက်လာရင်လမ်းမှာမွေကြီးတစ်ကောင်ကဝက်ဝံမိသားစုကိုဖမ်းဆီးထားတာကိုတွေ့သွားခဲ့ပြီးတော့ပလွေတစ်ချောင်းပြုတ်လို့လိုက်ကမွေကြီးကိုအဝေးရောက်အောင်ပို့လိုက်ပြီးတော့ဝက်ဝံမိသားစုကိုကယ်တင်ပေးလိုက်ပါတယ်။ဝက်ဝံကြီးကလည်းသူ့ရဲ့မိသားစုကိုကယ်တင်ပေးလို့ရိုနန်ကိုကျေးဇူးတင်ကြောင်းပြောလိုက်ပါတယ်။ရိုနန်ကသူ့ရဲ့သတို့သမီးမီနာကိုမော်စယာကေစာဘော်စီကနေသွားကယ်တင်มาဖြစ်ကြောင်းနဲ့ကေစာဘော်ရှိတဲ့နေရာကိုမိခဲ့လိုက်ပါတယ်။ဒီလိုနဲ့ဝက်ဝံကြီးကလည်းမော်စယာကေစာဘော်ရှိတဲ့နေရာကိုသူမသိပေမဲ့လည်းမင်းသမီးမီနာကိုကယ်တင်ပေးလိုက်နဲ့မော်စယာဖင်းဆိုတာရှိကြောင်းပြန်ပြောလိုက်ပြီးတော့ဝက်ဝံကြီးကရိုနန်ကိုမော်စယာဖင်းစီကိုခေါ်သွားပါတယ်။ရိုနန်နဲ့ဝက်ဝံကြီးတို့လည်းမော်စယာဖင်းစီကိုရောက်လာခဲ့ကြပြီးတော့မီနာကိုကယ်တင်ပေးဖို့အတွက်ကူညီတောင်းလိုက်ပါတယ်။မော်စယာဖင်းကလည်းကူညီပေးနိုင်ကြောင်းပြန်ပြောခဲ့လိုက်ပါတယ်။မော်စယာဖင်းကကေစာဘော်စီမှာအမှုထမ်းနေတဲ့နာဟီနာနဂါးမဟာအရင်ကသူချစ်ရတဲ့သူဖြစ်ပြီးတော့သူပြူစားမိလိုက်တာကြောင့်အခုလိုသူ့ပေါ်အမုန်းပွားပြီးတော့ကေစာဘော်စီမှာအမှုထမ်းနေရတာဖြစ်ကြောင်းကိုလည်းပြောပြခဲ့လိုက်ပါတယ်။တစ်ဖက်မှာတော့မော်စယာကေစာဘော်ကမီနာစီရောက်လာခဲ့ပြီးတော့မီနာကတခြားမင်းသမီးတွေလိုမဟုတ်ပဲပြန်လည်တိုက်ခိုက်ခဲ့တာကြောင့်ကေစာဘော်လေးပြန်ထွက်သွားခဲ့ပါတယ်။ကေစာဘော်ရဲ့မော်အုပ်တို့ဟာလည်းကြာချန်ခဲ့ပါတယ်။မော်စယာဖင်းကလည်းရိုနန်တို့ကိုကေစာဘော်ရှိတဲ့ရဲတိုက်စီသွားဖို့အတွက်လမ်းကိုပြောပြလိုက်ပြီးတော့တောင်ကြားလမ်းမမှာဘလူးကြီးတစ်ကောင်ကိုဖျက်ကျော်ပြီးတော့သွားမှာဖြစ်ကြောင်းလေးပြောပြခဲ့လိုက်ပါတယ်။ဒီလိုနဲ့ရိုနန်နဲ့ဝက်ဝံကြီးတို့ကလည်းခရီးဆက်လာခဲ့ကြပါတယ်။အဲဒီချိန်မှာပဲနာဟီနာနဂါးမရောက်လာခဲ့ပြီးတော့မော်စယာဖင်းကိုဖမ်းခေါ်သွားပါတယ်။ရိုနန်လည်းလမ်းတွေ့သွားပြီးတော့မော်စယာဖင်းကိုကေဘိုးလုံးနေတဲ့အချိန်မှာပဲရော့ဒိုင်ရောက်လာခဲ့ပြီးတော့ရိုနန်ကိုတိုက်ခိုက်လိုက်ပါတယ်။ဒီလိုနဲ့ရိုနန်လည်းပြန်တိုက်ခိုက်ပြီးတော့ရော့ဒိုင်ဟာလည်းကြောက်သေးကိုပြုတ်ကျသွားခဲ့ပါတယ်။ကဘာဆိုတဲ့စစ်သည်ကတော့အမျိုးသမီးတွေပဲနေထိုင်ကြတဲ့ကျွန်းကိုရောက်ရှိသွားပြီးအမျိုးသမီးတယောက်နဲ့လက်ထပ်သွားခဲ့ပါတယ်။မင်းသမီးမီနာကတော့မော်စယာကေစာဘော်ရဲ့မော်အုပ်ထုကိုတွေ့သွားခဲ့ပြီးတော့အုပ်ထုကိုယူဆောင်လိုက်တဲ့အချိန်မှာတော့မီနာဟာကိုပြောက်သွားခဲ့ပါတယ်။ဒီလိုနဲ့မင်းသမီးမီနာကနာဟီနာနဂါးမောက်ကိုတိုက်ခိုက်ပြီးတော့နာဟီနာရဲ့မော်လက်စွပ်ကိုယူသွားခဲ့လိုက်ကကြောက်ရွံ့ဖြစ်နေတဲ့ခြားမျိုးသမီးတွေကိုကယ်တင်ပြီးတော့လွတ်ပေးခဲ့လိုက်ပါတယ်။ဖာချန်ကတော့လမ်းမယုံကြီးတစ်ကောင်ကသူ့ကိုလိုက်ပြီးတော့တိုက်ခိုက်လိုက်တာကြောင့်ရိုနန်တို့ကတွေ့သွားခဲ့ပြီးတော့ကူညီပေးခဲ့လိုက်ပါတယ်။ဒီလိုနဲ့ဖာချန်နဲ့ရိုနန်တို့ကလည်းခင်မင်ရင်းနှီးသွားခဲ့ကြပါတယ်။ရိုနန်ဝက်ဝံကြီးနဲ့ဖာချန်တို့လည်းခရီးဆက်လာခဲ့ခြင်းတောင်ကြားဝါမှာဘလူးကြီးနဲ့တွေ့ပြီးတော့လမ်းဖယ်ပေးဖို့ပြောပြီးမြဲဘလူးကြီးကသူတို့ကိုတိုက်ခိုက်လိုက်ပါတယ်။ရိုနန်လည်းဘလူးကြီးကရေကိုလိုအပ်နေတာကြောင့်စိတ်ဆိုးဒေါသထွက်နေမှန်းတွေးမိလိုက်ပါတယ်။ဒီလိုနဲ့ရိုနန်တို့ကလမ်းမှာသူတို့တွေ့ခဲ့တဲ့ရေကာတာကြီးကိုဖွင့်ချပေးလိုက်ပြီးတော့ဘလူးကြီးကိုကယ်တင်ပေးလိုက်ပါတယ်။ဘလူးကြီးကလည်းဝမ်းသာသွားခဲ့ပြီးတော့သူ့ကိုကေစာဘော်ကဒီမှာအကျဉ်းချထားတာဖြစ်ကြောင်းနဲ့ရိုနန်တို့ကိုကျေးဇူးတင်ကြောင်းကိုပြောလိုက်ပါတယ်။ရိုနန်တို့ကိုကျေးဇူးဆက်တဲ့အနေနဲ့ကေစာဘော်ကိုတိုက်ခိုက်နိုင်မှုအတွက်မော်ဒါကိုပေးလိုက်ပါတယ်။ဒီလိုနဲ့ရိုနန်တို့လည်းခရီးဆက်လာကြရင်ကေစာဘော်ရဲ့ရေးတိုင်နာကိုရောက်လာခဲ့ကြပါတယ်။တစ်ဖက်မှာတော့မင်းသမီးမီနာက
အပြင်ထွက်နိုင်မှုအတွက်ရဲတိုက်ရဲကိုရှောက်ကြည့်ရင်အဖမ်းခံထားတဲ့မော်ဆီယာဖင်းကိုတွေ့သွားခဲ့ပါတယ်။ရူနန်ကလိုက်ရှာနေတဲ့အကြောင်းကိုမော်ဆီယာဖင်းကမီနာကိုပြောပြနေတော့မှပဲကဲစာပေါ်ရောက်လာခဲ့ပြီးတော့မီနာကိုလောင်ရင်းချေပြီးတော့ဖမ်းဆီးဖို့လုပ်ပါတယ်။အဲဒီချိန်မှာပဲရူနန်တို့ရောက်လာခဲ့ပြီးတော့နိုင်နာနဂါးမနဲ့မော်ဆီယာကဲစာပေါ်တို့ကိုတိုက်ခိုက်ပါတယ်။နိုင်နာလည်းရူနန်ရဲ့မော်သားကိုမြင်ပြီးတော့ထွက်ပြေးသွားခဲ့ပါတယ်။ဒီလိုနဲ့ရူနန်နဲ့ကေဇာဘော်တို့သာပြင်းထန်တိုက်ခိုက်ခဲ့ကြပြီးတော့နောက်ဆုံးမှာတော့ရူနန်ကကေဇာဘော်ရဲ့မိုးစိတ်မွေးကိုဓာတ်နဲ့ခုတ်ဖြတ်လိုက်နိုင်ပြီးကေဇာဘော်လည်းတည်ဆုံသွားခဲ့ပါတယ်။အဲဒီချိန်မှာနိုင်နာပြန်ရောက်လာပြီးတော့မီနာကိုမော်ဆွမ်းနဲ့နိုးထမလာနိုင်အောင်ပြူစားလိုက်ပြီးတော့ထွက်သွားပါတယ်။ဒီလိုနဲ့ရူနန်တို့လည်းစိတ်မကောင်းစွာနေပြီးမင်းသမီးမီနာကိုနန်းတော်ကိုပြန်ခေါ်သွားခဲ့ပါတယ်။နန်းတော်ကိုပြန်တဲ့လမ်းမှာပဲမူးချုပ်သွားတာကြောင့်ရူနန်တို့ကခဏနားနေခဲ့ကြပါတယ်။အဲဒီချိန်မှာနိုင်နာနဂါးမရောက်လာခဲ့ပြီးတော့ရူနန်တို့ကိုအိပ်ပျော်သွားအောင်မော်ဆွမ်းနဲ့လှုပ်လိုက်ပါတယ်။ဒီလိုနဲ့နိုင်နာနဂါးမကဖာချန်ကိုပြူစားလိုက်ပြီးတော့ရူနန်ကိုဓာတ်နဲ့ထိုးဖို့အမိန့်ပေးလိုက်ပါတယ်။ဒါပေမဲ့ဖာချန်ကရူနန်ဟာသူ့မိတ်ဆွေဖြစ်ပြီးတော့ဓာတ်နဲ့မထိုးနိုင်ကြောင်းပြောတာတီးစိတ်ပြန်ဝင်ခဲ့ပါတယ်။နိုင်နာလည်းဒေါသထွက်သွားပါတယ်။အဲဒီချိန်မှာကြောက်သေးပြုတ်ကျသွားခဲ့တဲ့ရောဒိုင်ဟာမသိဘဲနဲ့ရောက်လာခဲ့ပြီးတော့ရူနန်ကိုဓာတ်နဲ့ထိုးလိုက်ပြီးမင်းသမီးမီနာကိုနန်းတော်ကိုပြန်ခေါ်သွားခဲ့လိုက်ပါတယ်။ရောဒိုင်ဟာမင်းသမီးမီနာကိုခေါ်ပြီးတော့နန်းတော်ကိုပြန်ရောက်လာတာကိုအားလုံးကတွေ့ပြီးတော့အံ့ဩနေခဲ့ကြကကဲသာဘော်လက်ထက်ကနေမီနာကိုသူကဲတင်လာတာဖြစ်ကြောင်းဘရင်ကြီးကိုလိန်ညာပြောလိုက်ပါတယ်။မင်းသမီးမီနာကိုပြန်လည်နိုးထလာစေချင်ရင်တော့သူနဲ့လက်ထက်ပွဲကိုကျင်းပပေးရမယ်လို့ပြောလိုက်ပါတယ်။ဘရင်ကြီးကလည်းရောဒိုင်ပြောတာကိုအမှန်တင်ပြီးတော့မင်းသမီးမီနာနဲ့လက်ဆက်ပေးဖို့အတွက်ပြင်ဆင်လိုက်ပါတယ်။တစ်ဖက်မှာတော့ရောဒိုင်ဓာတ်နဲ့ထိုးသွားခဲ့တာဟာရူနန်မဟုတ်ပဲရူနန်ကိုကဲတင်မှုအတွက်အယောင်ဆောင်ထားတဲ့မော်ဆီယာဖင်းဖြစ်နေခဲ့ပါတယ်။ရူနန်လည်းတတိယလာပြီးတော့မော်ဆီယာဖင်းကိုတွေ့တော့ကစိတ်မကောင်းဖြစ်နေခဲ့ပါတယ်။အဲဒီချိန်မှာနာဟီနာနဂါးမလည်းရောက်လာခဲ့ပါတယ်။မော်ဆီယာဖင်းကနာဟီနာကိုသူ့ဘောမုန်းတရားတွေမရှိတော့ဘုံနဲ့တောင်းပန်ကြောင်းပြောလိုက်ပါတယ်။နာဟီနာလည်းနောင်တရသွားခဲ့ပြီးတော့မော်ဆီယာဖင်းပေါ်မှာအခြေရောအမိုးရောမရှိတော့ကြောင်းပြောပြီးတော့ပျောက်ကွယ်သွားလိုက်ကတစ်ပင်လေးတစ်ပင်ဖြစ်သွားခဲ့ပါတယ်။ဓာတ်ထိုးခံထားတဲ့မော်ဆီယာဖင်းလည်းအားနေလာပြီးတော့ရူနန်ကိုမင်းသမီးမီနာစီကိုအမြန်သွားဖို့ပြောလိုက်ပါတယ်။ဒီလိုနဲ့မော်ဆီယာဖင်းကနိုင်နာရဲ့တစ်ပင်မှာခြံခဲ့တဲ့မော်လက်စွပ်ကိုယူပြီးတော့ရူနန်ကိုပေးလိုက်ပြီးတော့တီဆုံသွားခဲ့ကနိုင်နာတစ်ပင်ရဲ့ဘေးမှာပဲနောက်ထပ်တစ်ပင်တစ်ပင်ဖြစ်သွားခဲ့ပါတယ်။တစ်ဖက်မှာတော့မင်းသမီးမီနာနဲ့ရောဒိုင်တို့လက်ထပ်ပွဲလုပ်ဖို့ပြင်ဆင်နေတဲ့အချိန်မှာပဲဖာချန်ရောက်လာခဲ့ပြီးတော့မီနာကိုရောဒိုင်ကေတာမဟုတ်ကြောင်းနဲ့အဖြစ်ပြက်အားလုံးကိုဘရင်ကြီးကိုပြောပြခဲ့ပါတယ်။ဘရင်ကြီးလည်းစိတ်ဆိုးသွားပြီးတော့ရောဒိုင်ကိုဖမ်းဆီးခဲ့လိုက်ပါတယ်။အဲဒီချိန်မှာရူနန်လည်းပြန်ရောက်လာခဲ့ပြီးတော့မော်လက်စွပ်နဲ့မင်းသမီးမီနာကိုအသက်ပြန်လည်ရှင်သန်အောင်လုပ်ပေးလိုက်ပါတယ်။မင်းသမီးမီနာလည်းပြန်လည်အသက်ရှင်လာခဲ့ပြီးတော့အားလုံးကလည်းပျော်ရွှင်နေခဲ့ကြပါတယ်။ဒီလိုနဲ့ဘရင်ကြီးကလည်းရူနန်ကိုဂုဏ်ပြုလိုက်ပြီးတော့မင်းသမီးလေးမီနာနဲ့လက်ဆက်လိုက်ကပျော်ပျော်ရွှင်ရွှင်နေထိုင်သွားခဲ့ကြပါတယ်။ဟုတ်ကဲ့ပါကြည့်ရှုအားပေးမှုအတွက်အားလုံးကိုကျေးဇူးတူပဲတင်ရှိပါတယ်။ကျွန်တော်တို့ရဲ့ channel လေးကိုလည်း like and subscribe လေးလုပ်သွားပေးကြပါအောင်ခင်ဗျာ။